မြစီမားပရိသတ်များအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာ The မြစီမား Bright Day မြစီမားပင်မသတင်းစီစဉ်ကနှုတ်ခွန်းဆက်သားလိုက်ပါတယ်ဒီစီစဉ်ကိုကျွန်မမှုနဲ့အတူကျွန်တော်စိုးသူအောင်တို့ကပူးတွဲတင်ဆက်ပေးမှာဖြစ်ပါတယ်ဒီကနေ့အစီအစဉ်မှာပြည်တွင်းနဲ့နိုင်ငံတကာသတင်းတွေအပြင်စီးပွားရေးသတင်းတွေကို나이ဝက်တီတီစူးစီးတင်ဆက်သွားဖို့ရှိပါတယ်ထိတ်တန့်သတင်းတွေရဲ့ခေါင်းစဉ်ကိုကိုစိုးသူအောင်ကအရင်ဆုံးပြောပြပေးပါနော်ဟုတ်ကဲ့ပါဒီနေ့မှလည်းခါတိုင်းလိုပဲသတင်းတွေကိုဝေဝေဆဆတင်ပြသွားဖို့ရှိနေပါတယ်မှုရေးနိုင်ငံတော်သမ္မတဦးဝင်းမြင့်ကိုတောင်ဝအချင်းထောင်ကိုပို့ဆောင်တယ်ဆိုတဲ့သတင်းနှစ်နှစ်နီးပါးအတွင်းဘာသာရေးဆိုင်ရာအထုအမြတ်ထားရာနေရာတရာကျော်ဖျက်ဆီးခံရတဲ့သတင်းပြည်တွင်းစံစီထပ်ပြီးတော့မြင့်တက်လာတယ်ဆိုတဲ့သတင်းအစရေးဝန်ကြီးချုပ်နေတန်ယာဟုကစစ်ဦးစီးချုပ်အသစ်ခန့်တဲ့သတင်းညနေ9:00အထိရရှိထားတဲ့ငွေလဲနှုန်းရွှေဈေး73စီစီနဲ့စားဝန်းစီဈေးတွေအပါအဝင်တခြားစိတ်ဝင်စားဖွယ်ရတဲ့အရေးကြီးသတင်းတွေကိုတင်ဆက်ပေးဖို့ရှိနေပါတယ်။ပထမအဦးဆုံးသတင်းကိုတော့မူကပြောပြပေးပါနော်။နိုင်ငံတော်သမ္မတအဝင်းမြင့်ကိုစစ်ကောင်စီကတောင်ကိုအကျဉ်းထောင်ကိုပို့ဆောင်ထားတယ်လို့အကျဉ်းထောင်နဲ့ညီဆက်တဲ့မြစီမားရဲ့သတင်းရင်းမြစ်တွေကအတည်ပြုထားပါတယ်။သူကဇန်နဝါရီလ14ရက်နေ့ကနေပြည်တော်မှာရှိတဲ့စစ်တပ်ဝန်တစ်ခုကနေတောင်ကိုအကျဉ်းထောင်ကိုပြောင်းရွှေ့ခဲ့တာပါ။နေပြည်တော်စစ်တပ်ဝန်ကနေအခုပြောင်းရွှေ့လိုက်တဲ့တောင်ကိုထောင်ဟာမိုင်60လောက်သွားကောက်ဝေးတာလည်းဖြစ်ပါတယ်။အခုလိုထောင်ပြောင်းရွှေ့ပြီးတဲ့နောက်မှာဇန်နဝါရီလ18ရက်နေ့ဒီကနေ့မှာတော့တောင်ကိုချင်းထောင်မှာထောင်ဝင်စားပါဆယ်ပို့တာကစပြီးတော့ထောင်တွင်းအထူးတရားရုံးအထိလုံခြုံရေးတင်းကျပ်ထားတယ်လို့အချင်းထောင်နယ်နေဆက်တဲ့သတင်းရင်းမြစ်ကဆက်ပြီးတော့ပြောပါတယ်။သမ္မတအဝင်းမြင့်ကိုဘာကြောင့်ပြောင်းရွှေ့တယ်ဆိုတာနဲ့ဘလို့မျိုးပြောင်းရွှေ့တယ်ဆိုတဲ့အကြောင်းကိုတော့လက်တလောအထိမသိရသေးပါဘူး။စက်ကောင်စီကဆွဆွဲထားတဲ့သမ္မတအဝင်းမြင့်အမှုတွေကိုလိုက်ပါဆောင်ရွက်ပေးနေတဲ့အရှင်တွေတချို့ကတော့ဒီကိစ္စရဲ့ပေါ်မှာအတည်ပြုတာမရှိသေးဘူးလို့မှတ်ချက်ပေးခြင်းမျိုးလည်းမရှိသေးပါဘူးစက်ကောင်စီကသမ္မတအဝင်းမြင့်ကိုအာဏာသိမ်းတဲ့ရက်ဖြစ်တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်ခန့်ကဖမ်းဆီးခဲ့ပြီးတော့ပုံမှန်အမျိုးမျိုးနဲ့ဆွဆွဲထားတာလည်းဖြစ်ပါရဲ့ရှင်နနေ့ညီပါအတွင်ဘာသာရေးဆိုင်ရာအထွတ်အမြတ်ထားရနေရာတရားကျော်ဖျက်ဆီးခံရတဲ့တဲ့ရင်ကိုမတ်ရွှေကြီးကတင်ဆက်ပေးမှာပါမြန်မာနိုင်ငံမှာစစ်အာဏာသိမ်းပြီးတဲ့နောက်နှစ်နှစ်နီးပါးအတွင်းနိုင်ငံတော်ဝန်မှာခရီးရန်ဖျားเจ้าတွေအပါအဝင်ဘာသာရေးဆိုင်ရာအထွတ်မြတ်ထားရနေရာတရားကျော်ဖျက်ဆီးခံထားရတယ်လို့ဇန်နဝါရီလ16ရက်နေ့ထုတ်အာရှကက်သလစ်အသင်းတော် UCA ရဲ့သတင်းလောကဖော်ပြထားပါတယ်။တစ်ချိန်တည်းမှာပဲစကိုင်းတိုင်းရေဦးမြို့နယ်ချမ်းသာကျေးရွာမှာဇန်နဝါရီလ15ရက်နေ့ကခရီးရန်ဘာသာဝင်တွေဖျားเจ้าတက်ဝတ်ပြုဆူတောင်းကြတဲ့တနင်္ဂနွေနေ့မှာပဲခရီးရန်ကက်သလစ်ဘုရားကျောင်းမီးရှို့ခံရတယ်လို့ဒေသခံတွေကပြောလာပါတယ်။ဘုရားကျောင်းဘုန်းကြီးကျောင်းနဲ့အတူနေအိမ်ယာချီကိုစစ်တပ်ကမီးရှို့ခဲ့တာလို့ဒေသခံတွေကပြောပါတယ်။ဒီဘုရားကျောင်းကနှစ်သက်တမ်း129နှစ်ရှိပြီဖြစ်ပြီးအဲ့ဒီထဲမှာဗိမာန်တော်ဘုရားရှိခိုးကျောင်းကောင်းငင်ဘုံကိုပင့်ဆောင်ခြင်းခံရတယ်။မေတော်သခင်မဘုရားကျောင်းဘုရားကျောင်းခေါင်းလောင်းစဉ်အပါအဝင်အစာဦးခုနှစ်လုံးမီးရှို့ဖျက်ဆီးခံရတယ်လို့ဆိုပါတယ်။ချမ်းသာကျေးရွာဟာပေါ်တူဂီအနွယ်ဝင်နေတဲ့ကျေးရွာတစ်ခုဖြစ်ပြီးဖျားရှိခိုးကျောင်းကို1894ခုနှစ်မှာစတင်တည်ထောင်ခဲ့ပြီး2018ခုနှစ်ကမြမရှိဟောင်းအမွေနဲ့အစာဦးဖြစ်သတ်မှတ်ခံခဲ့ရတဲ့နေရာလေးဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။စကိုင်းတိုင်းဒေသတွေခရီးရန်ဖျားရှိခိုးကျောင်းနေတာမကဗုဒ္ဓဘာသာဘုန်းကြီးကျောင်းတွေလည်းမီးရှို့ခံထားရပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလအတွင်းမှာကံဘလူးမြို့မှာဖုန်ကြီးကျောင်းတစ်ကျောင်းဒီပဲရင်မြို့နယ်မှာ၄ကျောင်းနဲ့ဇန်နဝါရီလအတွင်းမှာရွှေဘိုမြို့နယ်ကဖုန်ကြီးကျောင်း၃ကျောင်းလည်းမီးရှို့ခံထားရတယ်လို့စစ်ဆောင်ကူညီသူတွေကပြောပါတယ် UCA ရဲ့သတင်းလွှာထဲမှာပုတ်ရဟန်းမင်းကြီး Francis နဲ့မြန်မာနိုင်ငံကဖုန်ကြီးတွေကလူအသက်နဲ့ဂုဏ်သိက္ခာကိုလေးစားကြဖို့အကြိမ်ကြိမ်တောင်းဆိုခဲ့ပြီးဝတ်ပြုနေရာတွေအပါအဝင်ကျောင်းတွေနဲ့ဆေးရုံတွေကိုတိုက်ခိုက်တာရီအဆုံးသတ်ဖို့တောင်းဆိုနေတယ်လို့လည်းဖော်ပြထားပါတယ်။စစ်တပ်ဘက်ကတော့ချမ်းသာရွာဖြစ်စဉ်နဲ့ပတ်သက်လို့သတင်းထုတ်ပြန်ထားတာမရှိသေးပါဘူး။မြန်မာနိုင်ငံရဲ့အိနီချင်းနိုင်ငံတွေအနေနဲ့မိမိတို့လေးပိုင်းနဲ့အတွင်းမှာအကြံဖတ်ဆေးဥစုရဲ့ဆိုးရွားတဲ့နေကြောင်းတိုက်ခိုက်မှုတွေအတွက်အသုံးပြုခွင့်မပေးဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့နိုင်ငံခြားရေးဝန်ကြီးဌာနကဒီကနေ့ဇန်နဝါရီလ18ရက်နေ့ရက်စွဲနဲ့တောင်းဆိုချက်ထုတ်ပြန်ထားပါတယ်။အဲ့တောင်းဆိုချက်မှာဇန်နဝါရီလ10ရက်နေ့နဲ့17ရက်နေ့တွေမှာချင်းမျိုးသားတက်အိုဗဟိုဌာနချုပ်ကိုစစ်ကောင်စီတပ်တွေကချက်တိုက်လေယာဉ်တွေနဲ့တိုက်ခိုက်ခဲ့မှုအတွေ့အိနေချင်းအိန္ဒိယနိုင်ငံရဲ့လေပိုင်းနဲ့အတွင်းကိုကျူးကျော်အသုံးချမှုတွေရှိခဲ့တယ်လို့ချင်းမျိုးသားတက်အိုကပေးပို့တင်ပြတဲ့အချက်တွေအရသိရှိရတယ်လို့ဖော်ပြထားပါတယ်
ဒါပြင်စစ်ကောင်စီတပ်တွေကကျဲချလိုက်တဲ့ဘုံတွေဟာလည်းအိန္ဒိယပိုင်းနယ်အတွင်းကိုကြားရောက်ခဲ့ကြောင်းလည်းမြေပြင်သတင်းရင်းမြစ်တွေစီကနေသိရပါဗျ။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေဟာအိန္ဒိယလေပိုင်းနယ်အတွင်းသာမကပဲအခြားအိန္ဒိယနိုင်ငံတွေဖြစ်တဲ့ထိုင်းနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေကိုလည်းကျူးကျော်ခဲ့တဲ့အစဉ်လာတွေရှိခဲ့တဲ့အတွက်မြန်မာပြည်သူတွေအပေါ်မှာစစ်ကောင်စီရဲ့လေကြောင်းကအကြမ်းဖက်တိုက်ခိုက်နေမှုတွေကိုအိန္ဒိယနိုင်ငံတွေကခွင့်ပြုမထားကြဖို့မြစ်တာရက်ခံတောင်းဆိုထားပါတယ်။မြန်မာနိုင်ငံဟာဘင်္ဂလားဒေ့ရှ်၊အိန္ဒိယ၊တရုတ်၊လာအိုထိုင်းတို့နဲ့နယ်နိမိတ်ချင်းထိစပ်လျက်ရှိပြီးတော့2022ခုနှစ်အတွင်းကလည်းစစ်ကောင်စီတပ်တွေဟာအိန္ဒိယထိုင်းနိုင်ငံတာခင်အားလေပိုင်းနဲ့အတွင်းမှာကျူးကျော်ဝင်ရောက်ပြီးတော့ထိစပ်လျက်ရှိတဲ့ကင်ရင်ပြည်နယ်ကိုလေကြောင်းတိုက်ခိုက်မှုတွေလွှတ်ဆောင်ခဲ့ပါသေးတယ်။အဲ့ဒီလိုကျူးကျော်တိုက်ခိုက်မှုတွေကြောင့်2022ခုနှစ်ဇွန်လအတွင်းမှာထိုင်းနိုင်ငံတာခင်အားဖိုးဖားမြို့နယ်ဝါလီကြီးရွာကိုဘုံတီတွေကြောက်ရောက်ပောက်ကွဲခဲ့ပြီးတဲ့နောက်ထိုင်းဆိုရကသူတို့ရဲ့လေပိုင်နဲ့အတွင်းကိုကျူးကျော်ဝင်ရောက်တာတွေမလုပ်ဖို့အတွက်သတိပေးပြောကြားခဲ့တာဖြစ်ပါတယ်ရှင်။သခိုင်းရတနာဘုံတရားဘော်ကနေဇန်နဝါရီ16ကခုန်ချပြီးအသက်မသေးခဲ့တဲ့အမျိုးသားဟာပိုးသက်စေတောက်ထားတဲ့ဒဏ်ကြောင့်ဒီကနေ့မနက်ပိုင်းမှာပဲသေဆုံးသွားတယ်လို့သတင်းရရှိပါတယ်။ပိုးသက်စေတောက်ခဲ့တဲ့အရှင်ပေါ့နော်။အဲ့ဒီအရှင်နဲ့မနက်အစောကြီးစုံသွားရှာတာလို့မြို့ကံကယ်ဆယ်ရေးသမားတယောက်ကပြောပြပါတယ်။သခိုင်းမျိုးသခိုင်းယတနာဘုံတရားအေယာဝတီတရားယတနာဘုံမှာဇန်နဝါရီ16ရက်နေ့နေ့လယ်3နာရီခွဲလောက်ကအသက်30ဝန်းကျင်အရွယ်အမျိုးသားတယောက်မြစ်ထဲခုန်ချမှုဖြစ်ခဲ့တာပါ။ဘလို့အကြောင်းတွေကြောင့်အခုလိုခုန်ချတယ်ဆိုတာမသိရပေမဲ့မြစ်ထဲခုန်မချခင်ပိုးသက်စေးတောက်ထားတဲ့အနေအထားတွေ့ရတယ်လို့ယမနီသတင်းတွေကဆိုပါတယ်။သူ့ကိုတန်ငါလီတစည်းကကယ်ဆယ်နိုင်ခဲ့ပြီးမြို့ကလူမှုကွန်ရက်အသင်းတစ်ခုရဲ့အကူအညီနဲ့သခိုင်းစေယုံကိုပို့ဆောင်ကူတာပေးထားစဉ်ဇန်နဝါရီ18ရက်မနက်4နာရီကျော်မှာတည်ဆုံခဲ့ရတာဖြစ်ပါတယ်။တည်ဆုံသူအမျိုးသားဟာအမန္တလေးတိုင်းဒေသကြီးမတရားမြို့နယ်တန်ငါကြီးရွာနေကိုဟန်ဝေထွန်းအသက်32နှစ်ဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ။အစရိချေဆိုင် software ကမြန်မာကိုတက်ရှုဆော့ဝဲရောင်းချအခွင့်တင်တာအောင်မြင်ခဲ့တယ်ဆိုတဲ့သတင်းမှမရွှေကြီးကတင်ဆက်ပေးမှာပါရှင်။အာနာသိန်းကောင်းဆောင်တွေတန်းတရှိုးဆော့ဝဲရောင်းချရမှာပါဝင်ခဲ့တယ်လို့မှတ်တမ်းတွေကဖော်ပြပြီးနောက်အစ္စရေးကုမ္ပဏီတစ်ခုနဲ့တာဝန်ရှိသူတွေဟာမြန်မာပြည်သူတွေကိုတပ်ဖြတ်မှုမှာပါဝင်ခဲ့တယ်လို့စွပ်စွဲခံခဲ့ရပါတယ်မြန်မာနိုင်ငံမှာအာနာသိန်းမှုမဖြစ်ပွားခင်အစ္စရေးအခြေဆိုင် Connect Software Limited ဟာမြန်မာအစိုးရပိုင်းဆက်သွယ်ရေးလုပ်ငန်းကိုဈာဖြတ်ဖန်းယူရေးပစ္စည်းကိရိယာများရောင်းချဖို့တင်တာအောင်မြင်ခဲ့ကြောင်းရိုက်တာသတင်းဌာနကဆိုပါတယ်ရိုက်တာသတင်းဌာနဟာအဆိုပါကိစ္စနဲ့ပတ်သက်တဲ့စာရွက်စာတမ်းကိုလေ့လာသုံးသပ်ခဲ့ပြီးနောက်အခုလိုမျိုးဖော်ပြခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံကိုကာကွယ်ရေးဆိုင်ရာဤပညာတွေမယောင်းချဖို့အစ္စရေးတရားရုံးချုပ်က2018ခုနှစ်မှာဆုံးဖြတ်ချက်ကိုချိုးဖောက်ပြီးရောင်းချခြင်းဖြစ်ပွဲရှိနေတယ်လို့သိရပါတယ်။အစ္စရေးအစိုးရကလည်းကာကွယ်ရေးဆိုင်ရာပို့ကုန်တွေတင်ပို့မှုကိုမြန်မာနိုင်ငံအပေါ်ပိတ်ပင်ထားကြောင်းအချိန်ချင်းပြောဆိုခဲ့မှုတယ်လို့သိရပါတယ်။အစ္စရေးလူခွင့်ရေးရှင်နေတူဖြစ်သူအီတမတ်ကအဆိုပါကိစ္စကိုစုံစမ်းစစ်ဆေးပေးဖို့တိုက်တွန်းတောင်းဆိုထားပြီးအစ္စရေးနည်းပညာကုမ္ပဏီပါဝင်အမည်မဖော်လိုတဲ့အစ္စရေးကာကွယ်ရေးဝန်ကြီးတာဝန်ရှိသူတွေနိုင်ငံခြားရေးဝန်ကြီးဌာနတာဝန်ရှိသူတွေအဆိုပါတင်နာစာချုပ်ကိစ္စကိုကြီးကြပ်ခဲ့ကြောင်းဆိုပါတယ်။အဆိုပါကိစ္စနဲ့ပတ်သက်ပြီးအစ္စရေးဆော့ဝဲကုမ္ပဏီဖြစ်တဲ့ Connect စစ်ကောင်စီနဲ့မြို့မဆက်သွယ်ရေးလုပ်ငန်း MPT တို့ဟာတစုံတရာတုံ့ပြန်ခြင်းမရှိသေးကြောင်းရိုက်တာသတင်းဌာနကပြောပါရယ်။ဒါအပြင်အစ္စရေးရှေ့နေချုပ်အစ္စရေးကာကွယ်ရေးဝန်ကြီးဌာနအစ္စရေးနိုင်ငံခြားရေးဝန်ကြီးဌာနတို့ဟာလည်းအဆိုပါကိစ္စနဲ့ပတ်သက်ပြီးမှတ်ချက်ပြုပြောဆိုခြင်းမရှိသေးကြောင်းသိရပါရယ်။ Connect ကုမ္ပဏီကထုတ်လုပ်တဲ့ဈာဖြတ်ထောက်လန်းရေးပစ္စည်းကိရိယာကိုမြို့မဆက်သွယ်ရေးလုပ်ငန်း MPT ကစမ်းသပ်ထားပြီးဖြစ်ကြောင်းအဆိုပါကိစ္စကိုသိရှိသူနှစ်ဦးကပြောဆိုထားကြောင်းရိုက်တာသတင်းကဖော်ပြထားပါရယ်။ Connect ကုမ္ပဏီနဲ့အမည်မဖော်လိုတဲ့ကာကွယ်ရေးဝန်ကြီးဌာနနဲ့နိုင်ငံခြားရေးဝန်ကြီးဌာနမှတာဝန်ရှိသူတွေဟာမြန်မာနိုင်ငံကလူသားမဆန်တဲ့ရာဇဝတ်မှုတွေကိုကူညီတဲ့သဘောတူညီချက်တွေကိုကြီးကြပ်ခဲ့တယ်လို့သူကဆိုပါရယ်။တရှို့ဆော့ဝဲဆိုတာအာဏာပိုင်တွေကိုဆက်သွယ်ရေးနဲ့အင်တာနက်ကုမ္ပဏီတွေရဲ့အကူအညီမပါဘဲဖုန်းခေါ်ဆိုမှုတွေကိုကြားဖြတ်နားထောင်တာစာသားတွေကိုကြည့်ရှုတာအီးမေးလ်တွေစစ်ဆေးတာနဲ့အသုံးပြုသူရဲ့တည်နေရာကိုခြေရာခံနိုင်အောင်လုပ်ပိုင်ခွင့်တွေပေးရတာဖြစ်ပါတယ်ချင်းပြည်နယ်မတူပြည်မြို့နယ်တွေမှာစစ်ကောင်စီတပ်ဖွဲ့ကစစ်ကြောင်းထိုးလာတာကြောင့်တိုက်ပွဲတွေဖြစ်ပွားနေပြီးချင်းကောက်ွယ်တပ်ဖွဲ့ကရဲဘော်တယောက်ကြာဆုံးခဲ့ရကလက်နက်ခဲယံနဲ့လူအသုံးဆောင်ပစ္စည်းတွေဆုံးရှုံးခဲ့ရတယ်လို့ CDF မတူပြည်ကဇန်နဝါရီ16ရက်မှာထုတ်ပြန်ပါတယ်
မတူပီဟာကလမ်းမပေါ်မှာရှိတဲ့ငလိုင်းကျွော်မှာဇန်နဝါရီ15ရက်မနက်ပိုင်းကဖြစ်ခဲ့တဲ့တိုက်ပွဲအတွင်း၎င်းတို့ရဲဘော်တယောက်ကြာဆုံးခဲ့ရတာလို့ဆိုပါတယ်။ဒါအပြင်မှာမောင်းပြန် M4 နှစ်လက်ခါချိုတနက်နှစ်လက်မော်တော်ဆိုင်ကယ်7စီးလက်ကင်ဖုန်း9လုံးမောင်းပြန်ကြီအများအပြားနဲ့ငွေကျပ်15သိန်းလက်လွတ်ဆုံးရှုံးခဲ့ရကြောင်းသိရပါတယ်။မတူပီမြို့နယ်အပဝင်ရှင်းပြည်နယ်မှာရှိတဲ့နေရာဒေသတွေမှာစစ်ကောင်စီတပ်ကရွေးကောက်ပွဲတွေပြုလုပ်ဖို့ပြင်ဆင်နေရနယ်မြေစုမှုရေးရှင်းလင်းအကြောင်းပြပြီးတော့စစ်ကြောင်းတွေထိုးနေရကြောင်းတိုက်ပွဲတွေဖြစ်ရတာလို့ချင်းကကွယ်တပ်ဖွဲ့တာဝန်ရှိသူကပြောဆိုထားပါတယ်ခင်ဗျာ။ဒရိုက်တာဒီခင်းနေရိုက်ကူးထားတဲ့မြို့ပြပြကြားရုပ်ရှင်ကိုအော်စတြေးလျနိုင်ငံစစ်တနီမြို့မှာလာမယ့်ဖေဖော်ဝါရီလ5ရက်နေ့မှာပြသသွားမှာဖြစ်တယ်လို့သိရပါတယ်။စစ်တီ Front for မြန်မာ Unity ကနေဦးစီးပြီးတော့မြို့ပြပြကြားရုပ်ရှင်ကိုဖွဲ့ဦးထက်အနေနဲ့အော်စတြေးလျနိုင်ငံစစ်တနီ Brian Brown Theater နဲ့Fashion Center တို့မှာအချိန်နှစ်ပိုင်းခွဲပြီးတော့ပြသသွားမှာဖြစ်ပါတယ်။ရုပ်ရှင်လက်မှတ်တစ်စောင်ကို Australia Dollar 40နဲ့ Sydney Front for Myanmar Unity နဲ့မြို့ပြပြကြား Facebook Page တို့မှာဆက်သွယ်ဝယ်ယူနိုင်တယ်လို့သိရပါတယ်။အဲဒီရုပ်ရှင်မှာနွေဦးတော်လည်ရေးမှာကြဆုံသွားရတဲ့လွတ်တော်ကိုစလေဟောင်းဦးဖြိုးစရာတော်တဲ့သူရဲကောင်းတွေကိုဂုဏ်ပြုတဲ့အနေနဲ့ Driver တီခင်းတွေကမြို့ပြပြကြားလူငယ်နှစ်ယောက်ရဲ့ဇလံကိုအခြေခံပြီးတော့ရိုက်ကူးထားတာပဲဖြစ်ပါတယ်။2022ခုနှစ်ဇူလိုင်လ25ရက်နေ့ကစစ်တောင်စီရဲ့ဝါဒဖြန့်သတင်းစာရီမှာပါရှိတဲ့တည်တံ့ကြခံရမယ့်အကျဉ်းသား၄ဦးကိုဥပဒေလှုပ်ထုတ်လုပ်ကြီးတွေနဲ့အညီပြစ်ဒဏ်စီရင်ဆောင်ရွက်ပြီးစီးတဲ့ဆိုတဲ့ခေါင်းစဉ်ကိုမြင်ပြီးတော့ရုပ်ရှင်ရဲ့ခေါင်းစဉ်နဲ့ဇလံကိုစိတ်ကူးပြီးရေးသားခဲ့တာဖြစ်တယ်လို့ဒရိုက်တာတီခင်နေကပြောပါတယ်။အင်းနေညမှာပဲမြို့ပြပျောက်ကြဆိုတဲ့ခေါင်းစဉ်နဲ့ဒီဇလံလေးကိုစိတ်ကူးရင်ပြီးခြာရေးဖြစ်ခဲ့တာဖြစ်ပါတယ်။pre-production and post-production အတွက်ကတော့ကျွန်တော်တို့အချိန်3လခွဲခန့်ပြင်ဆင်ခဲ့ပါတယ်ဆိုပြီး director ဒီခင်နေကဆိုပါတယ်မြို့ပြပြကြားရုပ်ရှင်ကို Australia နိုင်ငံမှာရှိတဲ့မြို့နယ်3မြို့နယ်နဲ့အတူ Malaysia နိုင်ငံကမြို့4မြို့အပါအဝင် Korea, Japan, American, Thai, London နဲ့မြန်မာနိုင်ငံအပြင်အခြားသောနိုင်ငံတွေမှာပါပြသသွားဖို့အတွက်စီစဉ်နေပြီးတော့အသေးစိတ်ကိုထပ်မံကြေညာမယ်ဆိုပြီး director ဒီခင်နေကပြောကြားပါတယ်ဒရိုက်တာတီခင်းနေဟာစစ်တပ်ကအာဏာသိမ်းခြင်းကစပြီးတော့တော်လန်ရင်းမှာထဲထဲဝင်ဝင်ပါဝင်လှုပ်ရှားခဲ့မှုကြောင့်ပုံမှန်905ကကြီနဲ့ဖာဝရန်ထုတ်ခံထားရတဲ့အမှုပညာရှင်တဦးဖြစ်ပြီးလက်ရှိမှာဩစတြေးလျနိုင်ငံမှာခိုလုံခွင့်နဲ့နေထိုင်နေသူဖြစ်ပါတယ်ရှင်။တနင်္လာရနေ့တိုင်းလောင်းလုံးမြို့နယ်တကြက်တော်နေမီရဲစခန်းမှာရှိတဲ့ရဲတပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီတပ်သားတွေထွက်ပြေးသွားပြီးတဲ့နောက်မှာကာကွယ်တပ်ဖွဲ့ကဇန်နဝါရီလ16ရက်နေ့ည7:00အချိန်မှာအဲဒီရဲစခန်းကိုဝင်ရောက်မိရှို့ဖျက်ဆီးလိုက်တယ်လို့ LLPDF အဖွဲ့ကထုတ်ပြန်ထားပါတယ်။တကြက်တော်နေမီရဲစခန်းဟာပြည်သူ့ကာကွယ်တပ်ဖွဲ့ရဲ့တိုက်ခိုက်မှုကိုမကြာခဏခံနေရတာဖြစ်တာကြောင့်ဇန်နဝါရီလ13ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ရဲတပ်ဖွဲ့ဝင်တွေကစခန်းကိုစွန့်ခွာသွားခဲ့တာဖြစ်တယ်လို့ဒေသခံတွေနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ရိစီကနေသိရပါတယ်။မီးရှို့ခံရတာတော့သိတယ်စခန်းမှာဘသူမှမရှိဘူး PDF ကလုတ်သွားတာလို့သိရတယ်ဆိုပြီးလောင်းလုံးဒေတာကန်တို့ကပြောပါတယ်ရဲစခန်းဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေစွန့်ခွာသွားပြီးတဲ့နောက်သုံးရက်အကြာမှာပဲမီးရှို့ခံခဲ့ရတာဖြစ်ပြီးတော့ပင်မဆောင်အိတ်ခန်းနဲ့တန်းလျရီအပါအဝင်အဆောင်၅ခုဘန်ကာ၂ခုတို့ကိုလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ LLPDF နဲ့အထူးပျောက်ကြားတပ်ဖွဲ့တို့ကမီးရှို့ရှင်းလင်းခဲ့တာဖြစ်တယ်ဆိုပြီးထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ရှင်စကိုင်းတိုင်းဒေသကြီးစလင်းကြီးမြို့နယ်ရောင်မင်းကြီးဘက်ကထွက်လာပြီးချင်းနှင်းမြောင်တိုင်းစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်သားတွေနဲ့ညီနောင်မဟာမိတ်ပူးပေါင်းတပ်တွေစာထုံးကြီးရွာနာမှာဇန်နဝါရီ16ရက်17နှစ်လောက်ကထိတွေ့တိုက်ပွဲဖြစ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်ကအထီးအခိုက်အကြအဆုံးတွေရှိခဲ့ပြီးဒေသခံပြည်သူကာကွယ်တပ်ဖွဲ့ဘက်ကရဲဘော်တယောက်ကြာဆုံးခဲ့ရပါတယ်။ဒါ့အပြင်မှာစစ်ကောင်စီတပ်ရဲ့ရန်တမ်းပစ်ခတ်တာကြောင့်ပြည်သူတယောက်သေဆုံးရတယ်လို့လည်း Blood Share အဖွဲ့ဒုတိယတိုက်ခိုက်ရေးတာဝန်ခံဘူပါသိန်းကမျက်စိမှောက်ကိုပြောပါတယ်။ညောင်မင်းကြီးကနေထွက်လာတဲ့စစ်ကောင်စီတပ်စစ်ကြောင်းရွှေလီမှာညာအိပ်ပြီးချင်းနှင်းမြစ်ဘေးအတိုင်းစလင်းကြီးရဲစခန်းကိုသွားရလမ်းစားထုံးရနာမှာကျွန်တော်တို့အဖွဲ့နဲ့တခြားညီနောင်မဟာမိတ်တပ်ဖွဲ့တွေကနေ့လယ်7နာရီဝန်းကျင်လောက်မှာမိုင်းဆွဲတိုက်ပြီးအပြန်အလှန်ပစ်ခတ်မှုတွေရှိခဲ့တယ်လို့ဆိုပါတယ်။အဲ့တိုက်ပွဲမှာ Blood Shadow ဖွဲ့နဲ့တူ Blood Shadow Period Blood Vault Fighter စလင်းကြီး Generation Z Period မဲမောင်ပျောက်ကြားတပ်ဖွဲ့Down News Generation Kani PDF ရမပင်ခရိုင်တပ်ရင်း30 DRPA တပ်ရင်း1နဲ့သူတခြားညီနောင်မဟာမိတ်ပူးပေါင်းအဖွဲ့တွေဝင်ရောက်တိုက်ခိုက်ခဲ့ပြီးတိုက်ပွဲဖြစ်ပွားမှုကတော့3နာရီကျော်ကြာမြင့်ခဲ့တယ်လို့သိရပါတယ်တိုက်ပွဲဖြစ်ပွားရနေရာမှာစစ်ကောင်စီတပ်ဘက်ကထိခိုက်ထားတဲ့လူငယ်တွေကိုအရေးပေါ်ကူတာပေးထားတဲ့စိတ်ထုအပ်ဒီနဲ့သွေးကွက်တွေကိုလည်းတွေ့ခဲ့ရပါတယ်စစ်ကောင်စီတပ်စစ်ကြောင်းအင်အား50လောက်ပါခဲ့ပြီး
စလင်ကြီးရဲစခန်းကိုစက်ရောက်ကြော်ပဲဝင်ရောက်သွားနိုင်တယ်လို့လည်းထပ်ပြီးတော့သိရှိထားရပါတယ်ခင်ဗျာ။အစ္စရေးဝန်ကြီးချုပ်နေတန်ယာဟူကစစ်ဦးစီးချုပ်အသည့်ခန့်အပ်တဲ့တရင်ကိုကိုနေဦးမောင်ကဆက်လက်တင်ဆက်ပြီးမှာပါရှင်။အစ္စရေးဝန်ကြီးချုပ်ဘင်ဂျမင်နေတန်ယာဟုကကျင်းပတဲ့အခမ်းအနားတစ်ခုမှာဗိုလ်ချုပ်ကြီးဟာဇီဟာလဗီကိုအစ္စရေးရဲ့စစ်ဦးစီးချုပ်အသစ်အဖြစ်ဇန်နဝါရီလ16ရက်တနင်္လာနေ့ကခန့်အပ်လိုက်ပါတယ်။အနီးအဝေးစစ်မျက်နှာတွေအတွက်စစ်တပ်ကိုမိမိတို့ပြင်ဆင်သွားမှာပါလို့၎င်းရဲ့သုံးနှစ်တာတပ်တန်းစတင်တဲ့အခမ်းအနားမှာဟာလဗီကကတိပြုခဲ့ပါတယ်။ရခိုင်စစ်ထောင်လိုင်း၏အကြီးအကဲဟာလဗီဟာသူ့အရင်စစ်ဦးစီးချုပ်အဗီကိုဟာဘီရဲ့လက်ထောက်အဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်။နေတန်ယာဟုကအစ္စရေးကိုအတိတ်ပဲမဲ့စစ်ပွဲများတဲ့သို့ဆွဲသွင်းခံမှာမဟုတ်မဲ့အဆုံးဖြတ်နေ့တွေရှိလာရင်တိုက်ပွဲဝင်သွားမယ်လို့ပြောကြားခဲ့ပါတယ်။ဂါဇာနယ်စပ်တစ်လျှောက်မှာတပ်ဖွဲ့ဝင်များကိုဥဆောင်ခဲ့တဲ့ဟာလဗီကိုခန့်အပ်မှုဟာတိမ့်ပိုက်ထားတဲ့အနောက်ဘက်ကမ်းမှာအကြမ်းဖက်မှုများပုံမှန်မြင့်တက်နေချိန်နဲ့တိုက်ဆိုင်နေပါတယ်။အစ္စရေးရဲ့23ရောင်းမြောက်စစ်ဦးစီးချုပ်အဖြစ်ဟာလဗီရဲ့အမည်အစင်းတင်သွင်းခြင်းကိုနေတန်ယာဟုရဲ့အစိုးရအဖွဲ့ဝင်ချုပ်ကပြီးခဲ့တဲ့နှစ်ရွေးကောက်ပွဲမတိုင်ခင်ကလေးကကာကွယ်ရေးဝန်ကြီးဟောင်းဘယ်နီဂန့်ရဲ့စီစဉ်မှုဖြစ်တဲ့အတွက်ပြစ်တင်ဝေဖန်ခဲ့ကြပါတယ်။ယခုနှစ်အစမှကလေးကအနောက်ဘက်ကမ်းမှာပါလက်စတိုင်း73ဦးသေဆုံးခဲ့ပြီးအများစုမှာအစ္စရေးတပ်ဖွဲ့ဝင်တွေရဲ့ပြစ်ဒဏ်မှုကြောင့်ဖြစ်ပါတယ်။လော်နီဂါဗယ်ကမ်လော်နီဂါမ်တော်လိုင်းရဲဘော်တွေကိုထောက်ပို့ပေးနေတဲ့အဖွဲ့တစ်ခုဖြစ်တဲ့ရန်ကုန်တိုင်းခြေဆိုင် GAT Association ကမကွေးနယ်စကိုင်းတို့ကတော်လိုင်းရဲဘော်တွေလက်နက်တပ်ဆင်ရင်းနဲ့ drone အတွက်ကုရင်းယူ project နဲ့မဲအစီအစဉ်တစ်ခုပြုလုပ်ထားတယ်လို့သိရပါတယ်။အဲ့ဒီကုရင်းယူ project ကိုဇန်နဝါရီ6ရက်ကနေ28ရက်နေ့အထိတက်မှတ်ထားပြီးမဲတမဲကိုမြန်မာကျပ်ငွေ 3,000 ကျပ်နဲ့ရောင်းချနေတာပါ။အဲ့ဒီမဲရောင်းချရာကနေရရှိလာတဲ့ငွေတွေအလုံးကို Justice Revolution Team မကွေးနဲ့ Snake Eyes Media စကိုင်းတိုင်းတို့ကိုထောက်ပို့လူဒန်းသွားမှာလို့လည်းသိရပါတယ်။မဲလက်မှတ်ဝယ်တဲ့သူတွေကို GAT Association က Platinum နဲ့ GAT အစုံ Manga စာအုပ်Christmas ပေါင်းတဲ့ဟိုရအလအသစ်ပင်ပေါင်းအစရှိတာတွေကိုလက်ဆောင်အဖြစ်ပြန်ပြီးတော့ပေးသွားမှာဖြစ်ပါတယ်။ GAT Association အဖွဲ့ကပြီးခဲ့တဲ့ဒီဇင်ဘာလအတွင်းမှာလေဝေးပါကဖဘာမလစ်ဘရေးရှင်းဖို့ KNDR အစရှိတဲ့တော်လိုင်းအဖွဲ့တွေစီကိုထောက်ပို့လှူဒန်းခဲ့တဲ့အပြင်ဘမ်းမောက်မြို့နယ်စစ်ရှောင်းတွေချင်းပြည်နယ်ကစစ်ရှောင်းတွေအတွက်ရိတ်ခါတွေထောက်ပံ့ပေးခဲ့ကြောင်းလည်းသိရပါတယ်ခင်ဗျာ။ဥရောပကိုတင်ပို့ဖို့ကိုကင်းတွေကိုဥလန်းချောင်းအတွက်မှမြို့ချပြီးတည်ဆောင်နေကြတဲ့တရင်ကိုကိုရွေးမောင်ကဆက်လက်တင်ဆက်ပြီးမှာပါရှင်ပြင်သစ်မှာတုံးဆွဲတဲ့ကိုကင်းတွေရဲ့6ပုံ2ပုံကျော်ဟာဆင်းရဲရင်းနဲ့တဲ့တောင်အမေရိကဂီယာနာဒေသကနေကိုခနာတွင်းသူဝက်ကမောက်ကိုတင်သွင်းရာကရောက်ရှိလာတာဖြစ်ပါတယ်မြို့သမီးတွေအချို့ကိုဝင်ဆောင်တွေနဲ့ကလေးငယ်တွေဟာချစ်လက်စွာထုတ်ပိုးထားတဲ့ဆေးတို့တွေကိုမြို့ချလို့တနည်းကိုခန္ဓာတွင်းဟွက်ပြီးတည်းအသက်နဲ့ရင်းကစွန့်စားတည်ဆောင်နေကြပါလေ။ကျမတို့မှာတခြားရွေးချယ်စရာမရှိဘူး။ပက်ဆန်လိုနေတယ်လို့အသက်28နှစ်အရွယ်တူနီယိုကပက်လေဝိုင်းနေတဲ့အကျွေးတွေနဲ့အလုတ်ကင်မရှိတဲ့သူမဘဝအခြေအနေအရဘိုက်ထဲမှာကိုကင်း800ဂရမ်ကိုတည်ဆောင်ကပါရီကိုလေယာဉ်နဲ့သွားရောက်ခဲ့ပေမဲ့လေးစင်းကနေရထားဗူဒာယုံတစ်ခုအရောက်မှာဖမ်းမိခဲ့ပြီးထောင်ချခဲ့ပါတယ်။သူမလိုပဲမွေးရစေးတည်ဆောင်သူအယောက်30လောက်ဟာဂီယာနာမြို့တော်ကာရနီကနေပြင်သစ်ကိုလေယာဉ်နဲ့နေ့စဉ်ဝင်ရောက်နေတယ်လို့အာဏာပိုင်တွေကခန့်မှန်းကြပါတယ်။ဖြတ်ကျော်သွားနိုင်တဲ့မွေးရစေးတွေဘော်ကနေတထောင်ရာခိုင်နှုန်းအမျက်ဆုံးရရှိတဲ့လူကုန်ကူးသူတွေဟာရိုးရှင်းတဲ့လေကြောင်းခရီးကိုရွေးချယ်ခဲ့ပါတယ်။ဂီယာနာမှာယူရို4500ဈေးပေါက်တဲ့ကိုကင်းတကီလိုဟာပြင်သစ်ကိုရောက်ရင်ယူရို3000ခွဲနဲ့ရောင်းချနိုင်ပြီးတည်ဆောင်သူတွေဟာခရီးစဉ်တစ်ကြောင်းကိုယူရို3000မှ1000ကျားရရှိတယ်လို့ဆိုပါတယ်မခက်ပါဘူးအဆက်အသွယ်မှန်ဖို့ပဲလိုတာပါလို့တူနီယိုကဆိုပါတယ်ရုရှားပြည်သူတွေရဲ့တရေဘောကြောင့်နဲ့နှုတ်ဆက်နေမှုအတွက်ဇလန်စကီးကတတိပေးတဲ့တင်ပါကိုနေဦးမောင်ရဲ့တင်ဆက်မှုကိုကြည့်အောင်ပါхочу сказать всем тем России и Израиля Юкрейн ရှိပိုင်းနေဘရိုမြို့ရှိတာဝါရိုင်းတစ်ခုကိုရုရှားကဒုံးကျင်နဲ့ပစ်ခတ်မှုကြောင့်တည်ဆုံးသူဥယေ30ထိတိုးလာပြီးယူကရိန်းတမန်တော်ဗိုလိုဒီမာဇယ်လန်စကီးကရုရှားပြည်သူတွေရဲ့တရေဘောကြောင့်နှုတ်ဆက်နေခြင်းအတွက်ဇန်နဝါရီလ15ရက်တနင်္ဂနွေနေ့ကရှုံချလိုက်ပါတယ်စနေနေ့ကတိုက်ခိုက်ခံရပြီးနောက်ကမ္ဘာတဝှမ်းမှာယူကရိန်းအတွက်စာနာမှုများစွာရရှိခဲ့ကြောင်း၎င်းရဲ့နေ့စဉ်မိန့်ခွန်းမှာပြောကြားခဲ့ပါတယ်အဲ့ဒီနောက်ဒီအကြမ်းဖက်မှုကိုရှုံချတဲ့ဇကလုံးတစ်လုံးတောင်မပြောနိုင်တဲ့ရုရှားနိုင်ငံသားတွေကိုပြောကြားလိုကြောင်းရ
ရုရှားဘာသာစကားနဲ့ပြောဆိုခဲ့ပြီးခမည်းတော်ရဲ့အရှက်မဲ့တဲ့တိတ်ဆိတ်မှုဖြစ်နေသမျှကိုမဆိုင်သလိုထိုင်ကြည့်နေတဲ့လောက်ရက်တွေကြောင့်ဒီနေ့မှဒီလိုအကြမ်းဖက်မှုမျိုးတွေခမည်းတော်စီကိုရောက်လာလိမ့်မယ်လို့ဇယ်လန်စကီးကဆိုပါတယ်။ဒုံးကျည်ပစ်ခတ်မှုကြောင့်တိတ်ဆုံးသူများထဲမှာအသက်15နှစ်အရွယ်မိန်းကလေးတူပါဝင်ပြီးမိဘမဲ့အဖြစ်ကျန်ရစ်ခဲ့တဲ့ကလေးနှစ်ဦးလည်းရှိကြောင်းယူကရိန်းခေါင်းဆောင်ကဆိုပါတယ်။ကေဇေးသမားတွေကပျောက်ဆုံးနေသူတွေကိုအပြည့်စည်တွေကြားထဲမှာရှာဖွေနေစေဖြစ်ကြောင်းသူကဆက်ပြောပါတယ်။ရုရှားတပ်ဖွဲ့တွေကဆိုလီဒါကိုသိမ်းပိုင်နိုင်ပြီဖြစ်ကြောင်းအကိုင်းမှာဆိုထားပေမဲ့ယူကရိန်းကညှင်းဆိုထားပြီးအရှေ့ပိုင်းဒွန်နက်စ်ဒေသမှာတိုက်ပွဲများဆက်လက်ဖြစ်ပွားနေပါတယ်။စီပွားရေးသတင်းတွေကိုဆက်လက်တင်ဆက်ပေးမှာပါ။ပြည်ရင်းစံစည်းထက်မှန်မြင့်တက်လာတဲ့သတင်းကိုမရွှေကြည်ကတင်ဆက်ပေးမှာပါရှင်။မြန်မာပြည်တွင်းဒေတာအစုံမှာမိုးစပအထွက်နှုန်းယောနေကြဆင်းခဲ့ခြင်းဈေးကွက်ဝယ်လိုအားများနေတာကြောင့်ပြည်တွင်းစံဈေးတွေထပ်မံမြင့်တက်လာနေပါတယ်။ပြည်တွင်းစားသုံးတဲ့စံချောဈေးတွေပြင်ပြပတင်ပို့တဲ့စံကြမ်းအမျိုးအစားတွေပါအခုရပိုင်းတွင်ထပ်မံမြင့်တက်လာတာပါ။ရွှေဘိုပေါ်စံစံချောဈေးတစ်အိတ်ကိုငွေကျပ်8000လောက်ထိ3ရက်အတွင်းမြင့်တက်လာပြီးတော့ပြပဖို့စံကြမ်းအမျိုးအစားအမထပါဝင်စံနဲ့စံမျိုးအစားတွေကလည်းတဲ့ကိုငွေကျပ် 2000 ကနေ 9000 ကျပ်အထိထပ်မံမြင့်တက်လာပါတယ်။အခုလိုပြည်တွင်းစံစည်းမြင့်တက်လာရခြင်းကဈေးကွက်အတွင်းကစံဝယ်ယူမှုများလာတာ၊ပြပကိုစံရောင်းချမှုပုံမှန်အတိုင်းရှိနေတာ၊လောင်လက်တွေရဲ့ဝယ်ယူစုဆောင်မှုတွေရှိနေတာ။အခုနှစ်မှာဒေတာအစုံကမိုးစံအသစ်ဝင်ရောက်မှုလျော့နေခဲ့တာစတဲ့အချက်တွေကြောင့်ဖြစ်တယ်လို့စံကုန်တဲ့အချုပ်ကသုံးသပ်ထားပါတယ်။မြန်မာနိုင်ငံမှာငွေတန်ဖိုးကျဆင်းပြီးပြပကနေနိုင်ငံသားငွေကြေးနဲ့ဝယ်ယူတင်သွင်းရတဲ့စိုက်ပျိုးရေးသွင်းအားစုတွေကြီးမြင့်နေတာဒေတာအတွင်းမတည်ငြိမ်မှုတွေကြောင့်နိုင်ငံတဝန်းစဘာဆိုင်ဧကတွေယောနေလာပြီးစံထွက်ရှိမှုနည်းလာတာစတဲ့အချက်တွေကပြည်တွင်းစံစည်းနှုန်းတွေတရိပ်ရိပ်မြင့်တက်လာစေခဲ့ပါတယ်အဲ့ဒီလိုစံစည်းတွေမြင့်တက်နေပေမယ့်လက်နက်ကင်တော်လန်ရေးပြင်းထန်နေတဲ့အညာဒေတာမှာတော့လေသမားတွေဟာမလုံခြုံမှုတွေတည်ယူပို့ဆောင်ရေးခက်ခဲမှုတွေဈေးနှိမ်ခံရမှုတွေနဲ့ရုန်းကန်နေကြရပါတယ်2022ခုနှစ်ဇူလိုင်လကလည်းစံစည်းတွေတအိတ်ကို7000ကျော်အထိမြင့်တက်ခဲ့တဲ့အတွက်မြန်မာနိုင်ငံစံစဘာအသင်းချုပ်ကရွှေဘိုပေါ်စံတအိတ်ကိုပြင်ပပေါက်ဈေးနဲ့တိတ်မကွာတဲ့ဈေးနှုန်းနဲ့ရောင်းချပေးခဲ့ရပူပါတယ်။2022ခုနှစ်ကတက်ခဲ့တဲ့စံစည်းနှုန်းတွေဟာအခုနှစ်တည်းပြန်ကျတာမျိုးမရှိပဲတအိတ်ကို7000ကျော်လောက်ထပ်မံမြင့်တက်လာတဲ့အတွက်ပြည်သူတွေအပြင်စံရောင်းချနေရသူတွေအနေနဲ့လို့တလောက်မာယူလို့မရနိုင်တဲ့အခြေအနေကြောင့်ဈေးကွက်အတွင်းမှာလေအတော်လေးကြက်ရက်ရိုက်ခတ်နေရလို့သိရပါဗျ။ရေထွက်ပို့ကုန်ရငွေကိုယွမ်ဘတ်တို့နဲ့အခွန်ပေးသွင်းခွင့်ပြုတဲ့တဲ့င်းမှာဒီတဲ့င်းကိုတော့မတ်ရွှေကြီးကတင်ဆက်ပေးမှာပါ။ရေထွက်ကုန်တင်ပို့ရောင်းချခြင်းကနေရရှိလာတဲ့ငွေကြေးကိုတရုတ်ယွမ်ငွေသို့မဟုတ်ထိုင်းဘတ်ငွေတို့နဲ့နိုင်ငံတော်ကိုအခွန်အခပေးသွင်းနိုင်တယ်လို့သိရှိရပါဗျ။အဆိုပါယွမ်နဲ့ဘတ်ငွေအသုံးပြုအခွန်အခပေးသွင်းခြင်းကိုတရုတ်နိုင်ငံနဲ့ထိုင်းနိုင်ငံတို့ထက်ရေထွက်ကုန်တင်ပို့ခြင်းကနေရရှိတဲ့ပို့ကုန်ရငွေပေါ်သာတက်ရောက်မှုရှိတာပါလက်ရှိဒေါ်လာလိုအပ်ချက်ကိုရှော့ချနိုင်ဖို့တရုတ်နဲ့ထိုင်းနိုင်ငံနယ်စပ်ကုန်သွယ်ရေးမှာယွမ်နဲ့ဘတ်ငွေကိုအသုံးပြုပေးချေခွင့်ပြုထားသလိုအခွန်အခတွေကိုလည်းယွမ်ဘတ်နဲ့ပေးချေဖို့ခွင့်ပြုထားခြင်းလည်းဖြစ်ပါတယ်အကောက်ကုန်ဦးစီးဌာနကရရှိတဲ့ကုန်သွယ်မှုအချက်အလက်တွေအရ2022-2023ဘဏ္ဍာနှင့်ဧပြီလ1ရက်နေ့မှဇန်နဝါရီလ6ရက်နေ့ထိပြပနိုင်ငံတွေထံရေထွက်ကုန်တင်ပို့ရောင်းချမှုကနေအမေရိကန်ဒေါ်လာတန်960ခန့်ရရှိထားတယ်လို့စစ်ကောင်စီရဲ့စီးပွားကူးတန်းကထုတ်ပြန်ထားချက်တွေအရသိရပါဗျ။ရေထွက်ကုန်တွေကိုတရုတ်၊ထိုင်းနဲ့ဒေသတွင်းနိုင်ငံတွေအပြင်ဂျပန်နဲ့ဥရောပနိုင်ငံတို့ရဲ့ဝယ်လိုအားရှိနေပြီးပင်လယ်ရေကြောင်းကနေတင်ပို့နေရတယ်လို့မူဆယ်၊မြောက်ရီ၊ကော့တောင်၊စစ်တွေ၊ဘိတ်၊မောင်နှုံစတဲ့နယ်စပ်လမ်းကြောင်းတွေကနေလည်းတင်ပို့ရောင်းချနေပါဗျ။တရုတ်နိုင်ငံကဂျပန်ခီးသွားရေးအတွက်ဗီဇာထုတ်ပေးမှုရပ်ဆိုင်းတဲ့တဲ့မှာမရွှေကြီးကပဲတင်ဆက်ပေးမှာပါရှင်တရုတ်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်မြန်မြန်ဆန်ဆန်ပြန့်နှံ့နေပြီးကမ္ဘာနိုင်ငံတွေကလည်းတရုတ်နိုင်ငံမှခီးသွားရေးပေါ်ကန့်သတ်ချက်တွေပြုလုပ်နေပါတယ်ဂျပန်နဲ့တောင်ကိုရီးယားကတရုတ်ခီးသွားရေးကိုကန့်သတ်ချက်တွေတတ်မှတ်ထားတာကြောင့်တရုတ်နိုင်ငံကလည်းအဲ့ဒီနှစ်နိုင်ငံမှခီးသွားရေးကိုဗီဇာထုတ်ပေးမှုရပ်ဆိုင်းလိုက်ပါတယ်ဝင်ပေါက်တွေမှာအစီအမံတွေအကောင့်တွေဖော်နေပေမယ့်နိုင်ငံတကာခရီးသွားတွေလာရောက်တာမရက်တန်သွားဘူးကြိုတင်အစီအမံတွေလှုပ်ဆောင်နေပါတယ်ကိုရိုနာဗိုင်းရပ်စ်တံပြန်အစီအမံဆိုရာထက်အခြားအကြောင်းရင်းတွေကြောင့်
တရုတ်နိုင်ငံကဗီဇာထုတ်ပေးမှုကန့်သတ်တာဖြစ်ပါတယ်လို့ဂျပန်နိုင်ငံသားရေးဝန်ကြီးဟာရာရှိယိုမာဆာကပြောပါတယ်ဂျပန်နဲ့တောင်ကိုရီးယားနိုင်ငံတွေမှခီးသွားတဲ့အတွက်ဆက်ရောက်ကန့်သတ်ချက်အသစ်တွေကိုတရုတ်နိုင်ငံကကြေညာခဲ့တာဖြစ်ပါတယ်ကမ္ဘာနိုင်ငံတွေကကိုဗစ် -19 ကပ်ရောဂါကိုအကြောင်းပြပြီးတရုတ်နိုင်ငံကိုပြစ်မှတ်ထားတဲ့စီကံမိုင်းဆိုင်ရာအဝင်ကန့်သတ်ချက်တွေသတ်မှတ်ခဲ့ပါတယ်တရုတ်နိုင်ငံကအဲ့ဒီလိုကန့်သတ်တာကိုပယ်ချပြီးတံပြန်အစီအမံတွေလှုပ်ဆောင်မှာဖြစ်ပါတယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဝမ်ဘန်ပင်ကပြောကြားခဲ့ပါတယ်တရုတ်ပြည်မကြီးမှရောက်လာတဲ့ခီးသွားတွေဟာဂျပန်နိုင်ငံမှာ82နာရီအတွင်းကိုဗစ် -19 ကင်းစင်ကြောင်းအထောက်အထားတရက်ပြသရမှာဖြစ်ပါတယ်ဇန်နဝါရီလ12ရက်နေ့မှစပြီးမကောက်မှလာရောက်တဲ့ခီးသွားတွေကိုလည်းအလားတူကိုဗစ် -19 ကင်းစင်ကြောင်းအစီအမံတွေသတ်မှတ်ဖို့ဂျပန်နိုင်ငံကစီစဉ်နေတာဖြစ်ပါတယ်အခုနောက်ဆုံးအနေနဲ့ညနေ9နာရီအထိရရှိထားတဲ့ငွေလဲနှုန်းရွှေဈေး73စီစီနဲ့စားအုံးစီစီနှုန်းတွေကိုတင်ပြပေးပါမယ်။မမေသူကစူးစီးတင်ဆက်ပေးထားပါဗျ။ဒီနေ့အတွက်နောက်ဆုံးရငွေလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစကောင်စီတက်မှတ်စီ 2100 ကျပ်။ပြပရောက်လုတ်သားလစာနှုန်း 2895 ကျပ်။ပြင်ပပေါက်စီ 2888 ကျပ်။စင်ကာပူဒေါ်လာကိုစကောင်စီတက်မှတ်စီ 1590.5 ကျပ်။ပြပရောက်လုတ်သားလစာနှုန်း 2186 ကျပ်။ပြင်ပပေါက်စီ 2160 ကျပ်။ဥရောပတရူရူကိုစကောင်စီတက်မှတ်စီ 2282 ကျပ်။ပြပရောက်လုတ်သားလစာနှုန်း 3118 ကျပ်။ပြင်ပပေါက်စီ 3050 ကျပ်။ထိုင်းတဘက်ကိုစကောင်စီတက်မှတ်စီ 63.6 ခေါ်ကျပ်။ပြင်ပပေါက်စီ 88 ကျပ်။မလေးရှားဒရင်းကစ်ကိုစကောင်စီတက်မှတ်စီ 486.56 ကျပ်။ပြင်ပပေါက်စီ 690 ကျပ်ပေါက်စီရှိနေပါတယ်။ဖော်ပြပါဇိမ်းနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချပ်သားကိုစကောင်စီတက်မှတ်စီ 22,500 ကျပ်ရွှေကုန်သင်အသင်းတက်မှတ်စီ 22,500 ကျပ်ပြင်ပပေါက်စီ 28,900 ကျပ်ဆန်ငါးပိတ်တစ်ချပ်သားကိုစကောင်စီတက်မှတ်စီ 23,6218 ကျပ်ရွှေကုန်သင်အသင်းတက်မှတ်စီ 23,6218 ကျပ်ပြင်ပပေါက်စီ 26,14,689 ကျပ်ပေါက်စီရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်စက်သုံးစီဈေးနှုန်းတွေကတော့ဒီဇယ်တစ်လီတာကို 2,425 ကျပ်ပရီမီယံဒီဇယ်တစ်လီတာကို 2,505 ကျပ်Outday 92 တလီတာကို 2,180 ကျပ် Outday 95တလီတာကို 2,230 ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတပိတ်တာကိုစကောက်စီတက်မှတ်ဈေး 4,950 ကျပ်ပြင်ပဈေးကွက်မှာတော့တပိတ်တာကို 6,000 ကျပ်ကနေ 9,000 ကျပ်ကြားပေါက်ဈေးရှိနေပါတယ်။ဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့မျှအပြောင်းလဲရှိနိုင်ပါတယ်ရှင်။ဒါမျိုးစိမပရိုင်တိုင်းမျိုးစိမပင်မသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်။မင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေခင်ဗျာ။